ကျွန်တော်အကြက်အဲတွေကိုချက်ချင်းလွတ်စေတဲ့အလွန်ထူးဆန်းတဲ့ယရိယာတစ်ခုအကြောင်းတို့ရင်းလို့ချင်းယရိယာလက်ဆောင်စကားလေးပါခြင်းပါတယ်ကျွန်တော်တို့ဒီမှာအကြက်အဲကြုံတယ်ဆိုတာဒီလိုကိုဗစ်ဖြစ်မှလည်းကြုံတာမဟုတ်ပါဘူးကျွန်တော်တို့မှာကြုံရတဲ့အကြက်အဲတွေအများကြီးရှိပါတယ်ငွေကြေးအကြက်အဲစီးပွားရေးအကြက်အဲလူမှုရေးအကြက်အဲအကြက်အဲအခက်အခဲတွေမျိုးစုံကိုကျွန်တော်တို့ဖြတ်သန်းရတာနော်အဲ့လိုအကြက်အဲတွေကြုံတဲ့အခါမှာဆောင်ရွက်ရတဲ့ယရိယာနီးလေးအကြောင်းကိုကျွန်တော်ဒီနေ့တို့ရင်းလို့ချင်းစကားလက်ဆောင်ပါပါမယ်ခင်ဗျာငွေကြေးနဲ့ပတ်သက်လို့အကြက်တဲကြုံတာပဲဖြစ်ဖြစ်ကို့မှာအခက်အခဲဂျင်းနဲ့ကြက်တဲ့ကိစ္စမျိုးတွေကြုံတွေ့နေရတယ်အဲ့လိုအခက်အခဲမျိုးကြုံတွေ့နေရတယ်ဆိုရင်ကျွန်တော်အခုပြောပြမယ့်ယရိယာဟာအလွန်ကိုထိထိရောက်ရောက်အစွမ်းထက်တယ်ချက်ချင်းလည်းပဲအကျိုးပေးမြန်ပါတယ်ချက်ချင်းကိုအကျိုးပေးမြန်တယ်နော်အဲ့ဒါကဘာယရိယာလဲဆိုတော့အကျွတ်အလွတ်ယရိယာလို့လဲရှေ့ဆရာတွေကတုံ့နှုံသွားတယ်အကျွတ်အလွတ်ယရိယာပေါ့နော်အထူးသဖြင့်တော့ရွှေဘောက်ပင်ဆရာတော်ဖျားကြီးနဲ့ထီတွေ့နီးစားခွင့်ရခဲ့တဲ့အချိန်မှာဆရာတော်ကြီးဟာအကျွတ်အလွတ်ပွဲဆိုပြီးတော့သတင်းဝါလာကျွတ်တဲ့အချိန်မှာကွယ်လွန်ပြီးတဲ့သူတွေအတွက်အကြောင်းပြုပြီးကုသိုလ်ကောင်းမှုလုပ်တဲ့အစီအစဉ်လေးတစ်ခုလုပ်တယ်။ဂမ်ဘီယာသဘောအရဆိုရင်တော့ဘဝတစ်ခုကိုရောက်သွားတဲ့သူတွေဘဝကုသွားတဲ့သူတွေအတွက်ရည်စူးပြီးတော့ကုသိုလ်ကောင်းမှုလုပ်ပြီးရင်အတွက်သူတို့တွေဟာကြုံတွေ့နေတဲ့အခက်အခဲလိုအပ်နေတဲ့ကိစ္စဂျင်းနဲ့ကြက်တဲ့ဖြစ်နေတဲ့ကိစ္စတွေကိုကိုပြုတ်ပေးလိုက်တဲ့ကုသိုလ်ကောင်းမှုလေးကြောင့်အထောက်အပံ့ကြီးကြီးမားမားရပြီးတော့အဆင်ပြေသွားတာအဲ့လိုကောင်းမှုမျိုးလုပ်ပေးခြင်းကုသိုလ်ကြောင့်ကိုယ်အားလည်းပဲလက်တွေ့မျက်မှောက်ချက်ချင်းပေါ့နော်ကောင်းတဲ့ကံအခွင့်အရေးကောင်းတဲ့ကုသိုလ်တရားကိုချက်ချင်းအကျိုးပေးကိုချက်ချင်းရစေပါလေဒါကြောင့်မလို့ကျွန်တော်ဒီနေ့ညအကြက်တဲ့ခက်ခဲဖြစ်တဲ့သူတွေတိုင်းကိုအကြက်တဲ့ခက်ခဲဖြစ်တဲ့သူတွေတိုင်းကိုဒီရည်ရာလေးကိုလမ်းညွှန်ပေးတဲ့အခါမှာသူတို့အဲ့ဒါလုပ်ပြီးတော့အစဉ်ပြေကြတဲ့အကြောင်းလေးတွေကိုကြားရတယ်ဒါကြောင့်မလို့ကျွန်တော်မိတ်ဆွေတွေထဲမှာတစုံတရာဂျင်းနဲ့ချက်တဲ့ဖြစ်နေရင်အခက်ခဲဖြစ်နေရင်အဖြစ်ရှင်းဖို့လို့အတွက်ကိုပဲနော်ဟိုလိုပြောရမလို့ဒီလိုပြောရမလို့ရင်ဆိုင်နေရပြီဆိုရင်အခုကျွန်တော်ပြောပြမယ်အကျွတ်လွတ်အကြက်အတဲလွတ်စီတဲ့ယရိယာလေးတစ်ခုကိုကုသိုလ်လေးတစ်ခုကိုလုံလိုက်ပါလို့လမ်းညွှန်ချင်တယ်နော်အဲ့ဒါကတော့ဘာလဲဆိုတော့နံပါတ်1ကကွယ်လွန်ပြီးတဲ့ကိုနဲ့တိတဲ့ကိုနဲ့တွေ့ဘူးတဲ့ကိုနဲ့မျက်နှာချင်းဆိုင်ဘူးတဲ့သူတွေဘယ်နှယောက်ရှိလဲဆိုတော့အရင်ဆုံးစဉ်းစားရတယ်ဥပမာဆိုပါစို့ကိုမိတ်ဆွေကိုမိတ်ဆွေတွေအတိုင်းဝိုင်းဒါမှမဟုတ်ကိုဆွေမျိုးအတိုင်းဝိုင်းကိုညာတကာအဲ့လိုမျိုးပေါ့နော်ကိုနဲ့ရင်းနှီးခဲ့တယ်ကိုနဲ့ပတ်သက်ခဲ့တယ်ကိုနဲ့စကားပြောဘူးတယ်ကိုနဲ့ထမင်းတူစားဘူးတယ်ကိုနဲ့သွားဘူးတယ်ကိုနဲ့လာဘူးတယ်ဆိုတော့ကိုနဲ့ထိတွေ့ခဲ့တယ်ကိုနဲ့ရင်းနှီးခဲ့တယ်ကိုနဲ့ပတ်သက်ခဲ့တဲ့ဆွေမျိုးညာညာဆွေမျိုးညာကမိတ်ဆွေတွေကကွယ်လွန်သွားပြီးဘဝတစ်ပါးရောက်သွားတဲ့သူတွေကိုအရင်ဆုံးဘယ်သူတွေရှိလဲဆိုတာကိုကအရင်ဆုံးမှတ်လိုက်မမောင်ပြူရှိတယ်မန်းနီရှိတယ်မတ်ဝါရှိတယ်အားတွေမှတ်လိုက်မှတ်ပြီးသွားလို့ရှိရင်9ယောက်အထက်ရပြီဆိုရင်ရပြီ9ယောက်ပြည့်သွားပြီဆိုရပြီပေါ့နော်9ယောက်ထက်ကျော်သွားလည်းရတယ်အရင်နည်းဆုံးအမှတ်ရဆုံးအတိအဆုံး9ယောက်ရသွားပြီအဲ့လို9ယောက်ရသွားပြီဆိုရင်အဲ့လို9ယောက်ရဲ့အတွက်အဲ့လို9ယောက်ရဲ့အတွက်ကိုကစွန့်ကပ်ပေးရမှာစွန့်ကပ်ပေးမှာနော်စွန့်ကပ်တော့လည်းခက်ခဲမှုမျက်စွာဖျားရှင်ကိုကပ်မှာအဲ့တော့ညတကောင်ကျော်ပြီဆိုရင်အိခါနီးပြီပေါ့နော်ညတကောင်လောက်အချိန်မှာကွယ်လွန်သွားပြီတဲ့မတ်ဖြူမတ်နီမောင်ညိုဘသူတို့ရဲ့ကောင်းမှုဖြင့်မနေ့ပြန်မနေ့မှာဖရာတပည့်တော်သည်မျက်စွာဖျားရှင်အားအာယုံစွန့်တော်ကလူပူဇော်လိုပါသည်ဖုရားအဲ့လိုဖုရားကိုအရင်ဆုံးရှ िख ို့ပြီးတော့တိုင်တရတယ်မြတ်စွာဘုရားရှင်ကိုအာယုံစွန်းတော်အဲ့ကွယ်လွန်ပြီးရဲ့ဘသူတွေဘသူတွေအတွက်ကလူပူဇော်လိုပါသည်ဖုရားမနက်ဖြန်တွင်ကွယ်လွန်ပြီးကြကုန်သောဘဝတစ်ပါးရောက်ရှိတဲ့ဘသူတို့ရဲ့ကောင်းမှုအဖြစ်အရှင်မြတ်ဖုရားမှအာယုံစွန်းတော်အလူခံတော်မူတော်မူပါဖုရားဤကုသိုလ်ဟာဘဝတစ်ပါးရောက်ရှိနေတဲ့သူတွေရဲ့ကုသိုလ်မုတ်ချအမှန်ကုသိုလ်အဖြစ်ရပါစေဖုရားသူတို့ကုသိုလ်ဖြစ်ရပါစေဖုရားလို့ဖုရားကိုဆုတောင်းပါအဲ့လိုဆိုတော့မိမနဲ့ကြလို့ရှိရင်အ ਨੇ ဆုံးတော့노ဆုံးပေါ့နော်အဲဒီတက်ပို့ခြင်း노ဆုံးနဲ့ယူကိုမျိုးနဲ့အဲဒီတက်ပို့ခြင်းလည်းဆိုရင်တော့노ဆုံးယူကိုမျိုးအသီးကိုမျိုးရေကိုကွက်အလင်းကိုတိုင်းအနတ်တာကိုတိုင်းနဲ့အဲ့တော့အ ਨੇ ဆုံးတော့노တမင်းတစ်ပွဲရေတစ်ခွက်အလင်းနိုင်တိုင်းကအ ਨੇ ဆုံးပေါ့နော်ဒီတက်ပြည့်စုံခြင်းနော်노တမင်းယူကိုမျိုးအသီးကိုမျိုးအသီးကိုလုံးနောက်ရေကိုကွက်အလင်းကိုတိုင်းအနတ်တာကိုတိုင်းအဲ့အားဒီအားလုံးကိုလင်ပိုင်းတစ်ချက်တည်းမှာထည့်ပြီးတော့ကျွန်တော်တို့လင်ပိုင်းတစ်ချက်တည်းမှာထည့်ပြီးမြတ်စွာဘုရားရှင်ကိုအာယုံစွန်းအဖြစ်ကတ်လှူမယ်။အဲ့လိုကတ်လှူတဲ့အခါမှာလည်းပထမဦးဆုံးနတ်တို့တင်းတဲ့ကြားမင်းနဲ့သာသနာတော်နမင်းများသာသနာတော်နမင်းကြီးများနဲ့မြို့တော်ပိုင်းရွာတော်ပိုင်းနော်မြို့တော်ပိုင်းရွာတော်ပိုင်းဤကဘာမြေကိုပိုင်ဆိုးသောဝသုံးသေးနမင်းကြီးနှင့်တကားပုဂ္ဂိုလ်များအားလုံးတို့ယခုသည်ကွယ်လွန်ပြီးသောမိတ်ဆွေဆွေမျိုးများဖြစ်သောဘသူဘသူတို့၏အာယုံစွန့်ဖြင့်ကတ်လူမဲ့စွန့်ကုသိုလ်ဖြစ်ပါれ။ဤသူတို့ဟာရောက်ရဘုံဘဝကနေပြီးတော့ဤကုသိုလ်ကိုတာရုခေါ်နိုင်ရန်ဝိုင်းဝန်းမှိုင်းမှကူညီပေးပါ။အရှင်တို့လည်းတာရုခေါ်တော်မူပါဆိုပြီးတော့အဋ္ဌဌာန်လေးတစ်ခုပြုပါတယ်။တာရုခေါ်တော်မူပါ
အဲ့လိုပြီးရင်အဲ့ဖျားရှိခိုးမယ်ပြီးတဲ့အခါမှာဘုန်းတော်ကြီးမြတ်တော်မူစွာရှင်တော်မြတ်ဖျားတပည့်တော်သည်ယမန်နေ့ညကပင်လင်ကြိုတင်ဒိဋ္ဌံထားသည့်အတိုင်းကွယ်လွန်ပြီးကြကုန်သောဘုသူဘုသူတို့၏အာယုန်ဆုံးမင်္ဂလာကိုဤသူတို့ကိုစားလူသည့်နတ်ကြားလူရန်ဆက်ကပ်ယူကြောပါသည်ဖျားဆိုကတ်လိုက်ရတယ်ကတ်ပြီးသွားတဲ့ခါလေးရောက်တော့အဲ့ဒီလူတွေနာမည်ကိုကတ်ပြီးသွားပြီဆိုရင်ကိုရွတ်ဖတ်ချင်တာရွတ်ဖတ်လို့ရတယ်ကျွန်တော်တို့မေတ္တာသို့ရွတ်ပါတယ်မေတ္တာသို့ကိုးကောက်ရွတ်တယ်အဲ့ဆုံးကပ်ပြီးရင်နော်မေတ္တာသို့ကိုးကောက်ရွတ်ပြီးသွားရင်အဲ့ဒီကွယ်လွန်ပြီးတဲ့သူတွေကိုရည်စုပြီးတော့အမြဝေရတယ်မောင်ပြူမောင်နှီးမောင်ညိုမပြဘဝတစ်ပါးရောက်ရှိတဲ့သူတွေသင်တို့ရောက်ရနေရဌာနမှာဤကုသိုလ်ကိုထပ်တူထမ်းမြတ်ရပါစေရန်အမြပေးဝေတယ်နတ်တရားမင်းနဲ့နမင်းနမြတ်တို့ကိုလည်းတိုင်တဲ့ဒိဋ္ဌံထားတယ်သစ္စေသကနတ်တို့ရဲ့တကောဣတိပတ်နဲ့ကြားကြတိကြ၍တာရုအနုမောဒနာခေါ်ဆိုတော်မူနိုင်ကြပါစေဆိုပြီးတော့အဲ့လိုတာရုခေါ်ဖို့လို့အတွက်အဋ္ဌံလေးတင်ပြီးတော့အဲ့ဒီကုတဲ့ပြုတဲ့အမြကုသိုလ်ကိုအမြပေးဝေရတယ်အဲ့လိုမျိုးအမြပေးဝေလိုက်တဲ့ခါကျရင်အဲ့ဒီနတ်တရားနဲ့တစင်တစင်သကအဲ့ဒီကွယ်လွန်တဲ့သူတွေကကြားနေပြီးတော့တာရုခေါ်ခြင်းအပြင်ထိုသူတွေလည်းအကျိုးအမြထူကြရသွားတယ်လှူဒန်းပေးတဲ့ကုသိုလ်ရှင်ကလည်းကြုံတွေ့နေတဲ့အကြက်တဲ့အခက်အခဲကိုရတယ်။အဲ့လိုကုသိုလ်လုပ်ပေးတဲ့သူကိုနတ်တွေကဩ तू ကသူ့အမျိုးတွေအဲသူနဲ့ပတ်သက်တဲ့သူတွေအတွက်ကျေးဇူးတည်တတ်တဲ့သူ तू နဲ့ပတ်သက်တဲ့သူတွေကောင်းမှုပြုတဲ့သူ तू ကုသိုလ်ပြုတဲ့သူပဲလို့အတိအမှတ်ပြုပြီးတော့တဲ့ဆိုင်တဲ့နတ်တွေကကိုယ့်ကိုအကူအညီအထောက်ပံ့ပေးတယ်ပေါ့။အဲ့လိုနတ်တို့ကူပြီးတော့ကိုယ်မှကြုံတွေ့နေတဲ့အကြက်တဲ့အခက်အခဲလည်းလွတ်မြောက်ရတယ်တဲ့။အဲ့ဒီပြောအမြတွေတန်းတွေဝေပြီးသွားပြီဆိုမှအရှင်ဖေဟာတပည့်တော်ဟာဤကဲ့သို့သူတစ်ပါးကောင်းကျိုးချမ်းသာရစေရန်ဤကဲ့သို့အာယုန်ဆွတ်တော်ကိုကတ်လူပေးရခြင်းကြောင့်တပည့်တော်သည်လည်းကြုံတွေ့နေသောမိသောသောအကြက်တဲ့အခက်ခဲပေါ့နော်ငွေကြီးဆိုငွေကြီးကြက်တဲ့အခက်ခဲတို့သည်ကျွတ်လွတ်ချမ်းသာရသည်ဖြစ်ပါစေဖရာပေါ့နော်ကျွတ်တော်လွတ်တော်ဆူတောင်းတာအဲ့ဒီယရိယာတစ်ခုဟာအလွန်ထူးထူးဆန်းဆန်းတော်ထူးထူးဆန်းဆန်းအခွင့်အရေးမျိုးရပါတယ်နော်အဲ့ဒီယရိယာကိုခြေပြီးတဲ့အခါမှာနောက်ဆက်တွဲလို့ရတဲ့ယရိယာလေးကအရန်ရေးကြည့်တယ်အဲကျွန်တော်တို့မှာအချိတ်အဆက်ဆိုတာရှိရဲ့ဒီရတရားတစ်ခုနဲ့နောက်ရတရားတစ်ခုနဲ့ချိတ်ထားတာတွေတစ်ခုရှိရဲ့အဲ့ဒါပြီးရင်တော့ဘာလုပ်ရလဲဆိုတော့ကျွန်တော်တို့ကဝင်းလုံးကျွတ်လွတ်တယ်ဆိုတဲ့အစီအစဉ်ပဲကျွန်တော်ကတော့ဒီရတရားကိုဖိနေငန်းမှာပေးတဲ့ရတရားပါအခုလိုမျိုးပေါ့နော်ဒီမီဒီယာကနေပြီးတော့ပေးတယ်ဆိုတာကျွန်တော်တော်တော်လေးစဉ်းစားပြီးမှပေးတင်တယ်ဆိုပြီးပေးတာအဲ့ဒီဝင်းလုံးကျွတ်ရတရားဆိုတော့ဘာရတရားလဲဆိုတော့လုံကြီးဆိုလဲဟိုပါပေါ့နော်ပစိုးအသစ်လုံကြီးအသစ်တစ်ထည်ဝယ်ထားပြီးတော့လက်ရှိအဟောင်းရေဝတ်ချိုးပါလက်ရှိအဟောင်းရေဝတ်ချိုးပြီးတော့ရေဝတ်ချိုးပြီးသွားလို့လဲပြီဆိုတဲ့ခါရောက်ရင်အဲ့ဒီပစိုးအဟောင်းအဝတ်ကိုဝင်းလုံးချွတ်ပြီးတော့အပွားနေပြီးတော့ပစိုးအသစ်ကိုဝေးရတယ်လုံကြီးအသစ်ကိုဝေးရတယ်အဲ့တော့ပစိုးအသစ်လုံကြီးအသစ်တစ်ထည်ဝင်ရမယ်ပစိုးအဟောင်းလုံကြီးအဟောင်းဝေးပြီးတော့ရေချိုးရမယ်ပြီးရင်အပွားနေအသစ်ကိုဆွတ်ပြီးတော့အောက်ကဟောင်းဝင်းလုံးချွတ်ချလိုက်ရတယ်အဲ့လိုချွတ်ချလိုက်တဲ့အဟောင်းမှာအခက်အခဲအလုံးကျွတ်သွားစေလွတ်သွားစေပါသွားစေလို့ဆုတောင်းရတယ်ဆူတောင်းတယ်တော်တော်ထူးဆန်းတယ်အဲ့ဒါကျုံအရန်ကြုံနေတဲ့အကြက်အတဲတွေကိုဝင်းလုံးကျွလွတ်သွားစေတဲ့ကိစ္စမျိုးပဲတခါတော့ကအင်းကျွန်တော်အင်းနေရာကြီးပြောရင်ဒါနော်ကျွန်တော်တို့မှပြောခွင့်မရှိဘူးတခါတော့ကလူတယောက်ဟာကယ်ရီမောင်းတယ်သူနဲ့ဘာမှမပတ်သက်ဖဲနဲ့မူရစေးတွေတဲတယ်ဆိုပြီးတော့တဲခိုင်းတဲ့လူတယောက်ကတဲလို့ဆိုပြီးပါသွားတယ်ပါသွားခါမှ तू ကဘာမှလည်းမသိဘူး तू ကကယ်ရီရိုးသားပဲဆွဲစားတာဒါပေမဲ့အဲ့ဒီလူတယောက်ကရော့မင်းဒီထုတ်တဲသွားရင်ဒီကိုသွားဖို့ဆော့သွားပုံရင်းနဲ့နော်အဲ့ဒါညှိသွားတာပေါ့နော်သူကဘာမှမဟုတ်ဘဲနဲ့သူများကိစ္စထဲမှာသူဝင်ပါသွားတာအဲ့လိုပါသွားတဲ့ခါရောက်တော့အထက်မှာအာထောင်ကအနှစ်20ကျတော့မလို့တသက်တကျွန်းကျတော့မလို့နဲ့သူ့အမေအဖေကမျက်ရည်ပေါက်ကြီးငယ်ကြတယ်အဲ့လိုကြတဲ့အချိန်မှာကျွန်တော်ကအဲ့ဒီအကျွတ်အလွတ်ဖြစ်စေတဲ့နော်ကုသိုလ်ဖြစ်တဲ့အာရုံစုံကခိုင်းလိုက်တယ်ပြီးတဲ့အခါမှာရေချိုးပြီးတော့အဲ့လုံကြီးကိုဝင်းလုံးချွတ်စွန့်ပလိုက်အဲ့ရေစိုးတိုင်းနဲ့တောင်းကိုမြှော့ပြစ်တာသူကရေကိုမြှော့ပလိုက်တာအဲ့လိုမျောပလိုက်တဲ့အခါမှာမမျောလင့်မဲနဲ့ဆေးစစ်တာလဲငွေစစ်သုံးထားတာမရှိဘူးပြီးတော့သူ့ကိုလည်းထောက်ခံတဲ့လူတွေတက်တည်ခံတဲ့လူတွေအားလုံးနဲ့ဝင်းလုံးကျွတ်လွတ်သွားဘူးလေဒါတကယ်ကိုရွေးပဲနော်အဲ့လိုပဲလူတယောက်မှာပြဿနာတွေအများကြီးရင်ဆိုင်နေရတယ်ပိတ်ပင်ကိုနေတယ်တချို့ဆိုရင်အိမ်ကနေထွက်ပြေးတယ်မြို့ရွာနေထွက်ပြေးတယ်အကျွေးတွေများလို့ထွက်ပြေးတယ်ဆိုတော့ပြဿနာကြီးတွေတိတက်တဲ့သူတွေတိကျွန်တော်ကအဲ့ဒီကွယ်လွန်သူတွေအတွက်ရည်စူးပြီးတော့အကျွတ်လွတ်ဆုံးကခိုင်းတယ်ပြီးတော့ဝင်းလုံးကျွတ်လွတ်အောင်နော်အဲ့လုံကြီးဟောင်းကိုရေချိုးချပြီးတော့ချွတ်ပလိုက်တယ်လုံကြီးအသက်ကိုရှိုးပြီးတော့ဝစ်ပလိုက်တယ်။အဲ့လိုဝစ်ပလိုက်တဲ့အခါမှာမကောင်းတဲ့အညံ့နေအလုံးဟာခွေးလုံးကျွတ်လွတ်ပြီးတော့ကျမ်းမာချမ်းသာသွားကြတယ်နော်။အဲဒါကြောင့်မလို့ကျွန်တော်မိတ်ဆွေများမှလည်းကိုကအကြက်တဲတွေအခက်အခဲတွေပြဿနာတွေမရှိဘူးဆိုရင်တောင်မှကို့အနားမှာတကယ်ဒုက္ခရောက်နေတဲ့သူတကယ်ပြဿနာတက်နေတဲ့လူတကယ်ကိုရှုပ်ထွေးပွေလိပြီးတော့များမြောင်သောဒုက္ခရောက်နေပြီဆိုရင်အကြက်တဲတွေလွတ်စေတယ်။အဲ့ဒီ
เนาะกวนลงดูเรื่อยด้วยยีซูบีจู่ๆลุ่มส่งการเช่นเนี่ยกวนลงจู่ยีชูบีชุบไล่เดเชียร์ยาร์ดคู่กูสามีจีไล่บ้าอารมณ์จู่ทุเรศสุดเลยเจ้าหนี้กูสกาเล่สามีตัดสินป้าบีรอกูน่ากับแค่แค่นี้เลยดูเรื่องกูตัดสินกูหนีไปไล่บ้าหรือที่นี่อ่ะนี่บีรอสกาเล่สามีหลังยงป้าไล่บ้าเลยเนาะจะไม่ช่วยมีอะไรมีดูดอจะเดมสูจู่อารมณ์เนี่ยจะมาชนะบ้าสิอีเยรียกูไปอะไรจะโน่นดีเลยจะมาจงด้วยไหนเนี่ยจะเดแค่แค่อารมณ์กูลุลุ่มยามยามเช่นนี้ตัดพี่อารมณ์บ้าเลยอารมณ์กูสิ่งนี้พี่จะมาชนะบ้าเลยเนาะ